အလုံးမင်းင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel so, ကနေကြိုဆိုပါတယ်။ဆိုတော့အခုဒါဒီကနေ့မှာ latest breaking news သတင်းတပုတ်ရှိတယ်ဗျာ။အားကဘာလဲဆိုတော့ဒါ Premier League မှာဇက်တိုက်ရလက်ဆိုးနေတယ်။အင်္ဂွေးဆိုရင်6ပွဲဆက်တိုက်ရှုံးထားတဲ့ဒါ Liverpool ရဲ့ရာကင်ကလော့ကယာဒုကထုတ်ပယ်ခံရပြီးတော့သူ့ရဲ့နေရာမှာဒီ Ranger အသင်းရဲ့ Liverpool ကစားမဟောင်း Steven Gerrard ကဂိုင်းွယ်၄လိတ်မယ်ဆိုတဲ့သတင်းတွေတက်နေတယ်။ ဒါပေမဲ့ရာဂန်ကလော့နေနဲ့လီဗာပူးကိုစားရောက်ပေးခဲ့တာ၂၀၁၅ကနေလက်ရှိချိန်ထိအကောင်းဆုံးပုံစံဆွန့်ဆောင်ထားသူလို့လီဗာပူးနဲ့အတူအောင်မြင်မှုတွေလည်းရရှိထားသူပါကလော့ကိုတိုင်ကပြီးခဲ့တဲ့ရက်တွေမှာတကယ့်ကိုခြေစွမ်းပြပြီးတော့အကောင်းဆုံးဆွန့်ဆောင်ခဲ့တဲ့ဟိုတရာတီတုန်းကလည်းချန်ပီယံကြီးယူထားပေးတယ်လီဗာပူးကိုသူစားကံခဲ့တဲ့အချိန်ကနေလက်ရှိချိန်ထိ different team တွေအောင်ဆွန့်ဆောင်ထားခဲ့ပေမဲ့လက်မတ်တဲ့ဒဏ်ရာပြဿနာတွေကလပ်သင်းက ဒီနေ့နွေရာသီကနေဆောင်ရသည့်အတွင်းမှာလိုအပ်တဲ့ဖြည့်တင်းမှုတွေအားနေခဲ့တာတွေကလီဗာပူးကံဆိုးခဲ့တယ်ဒါဒန်ယာပြည်တရာတွေအစင်စင်ရတာကလည်းလီဗာပူးကံဆိုးသွားတဲ့အခြေရာဂန်ကလော့ရဲ့အတင်ကအင်ကွင်းမှာဘော60ကြောအထိရှုံးပွဲမရှိစံချိန်တင်ထားပြီးပါနောက်ဆုံးအင်ကွင်း6ပွဲဆက်တိုက်ရှုံးထားလို့ပရီးမီးယားလိနောက်ဆုံး9ပွဲမှာ6ပွဲအထိရှုံးထားတယ်ဒါဟာလီဗာပူးအတွက်တကယ်ကိုအဆိုးဝါးဆုံးအခြေအနေမျိုးဖြစ်နေတယ်ဒီလိုအခြေမှလီဗာပူးအသိနီးပြကလော့ရဲ့နေရာမှာ အားတခြားနီးပြားတယောက် ਨੇ အသာထုတ်မယ်လီဗာပူးကသူ့ကိုထုတ်တော့မယ်ဆိုတဲ့သတင်းတွေဘရစ်တိန်မီဒီယာတွေမှာအကြေအွမ်းပေါ်ပြလာတယ်တွေ့ရတယ်။ရာဂန်ကတော့ထုတ်ခံရမယ်ဂျီဘန်ဆားမှုကလည်းတစ်ပြေးပြေးနဲ့ပြောင်းလဲလာပြီးတော့တကယ်လေးကိုဂျီဘန်ဆားနေတော့ချင်း ဒါဂျာမန်လေဝေးစဉ်အသင်းရဲ့နီးပြအဖြစ်လည်းပြောင်းလဲတွောင်းနိုင်နေလေဆိုတဲ့အချက်ပါ။ဒါကြောင့်လည်းဆိုတော့ဒီနေ့ຢာသီကုံမှာဒါဂျာမန်ဂျာမန်လေဝေးစဉ်နီးပြယာကန်လိုကဒီယူရိုပြိုင်ပွဲအပီးမှာဂျာမနီအသင်းကိုအောင်မြင်ခဲ့ရင်တော့တမျိုးမအောင်မြင်ခဲ့ရင်သူ့နေရာမှာကလော့အစားထိုးမယ်ဆိုတဲ့ဒီကမ္ဘာဖလားအတွက်ကိုဥဆောင်ဝင်ရမယ်ဆိုတဲ့အချက်၄လင်းရှိတယ်။ဒီလိုအချိန်မှာယာကန်ကလော့ကို လီဘာပ so ူးသင်ကဆက်ထိန်ထားဖို့ယာဂန်ကလော့ကရောလီဘာပူးမှာဆက်ရှိမလားဆိုတဲ့မေးခွန်းတွေရှိတဲ့အချိန်မှာလီဘာပူးရဲ့အသင်းပိုင်းရှင်ဖြစ်သူတွေဖြစ်ကြတဲ့ဒါ FSC လို့ခေါ်တဲ့ Fan Way Sport Group ကနေကလော့ကိုသူတို့ဘက်ကလုံးဝကိုအပြေအဝါထောက်ခံဆဲဖြစ်တယ်လို့ဆိုပါတယ်။သူတို့ကလော့သင်ကရောဘာတွေပါနေတယ်အဓိကလက်ရှိကလော့သင်ကစိတ်တဲ့ဘိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာအရန်အနေနဲ့ ပုံမှန်တာမန်ပေးတဲ့ပါစင်လေးတောင်ရွှဲချော်နေတယ်။တိုက်ရှိပိုင်းကလည်းယုံ간다လို့ခံစစ်ကလည်းမှားတယ်၊ကွင်းလယ်ကလည်းဖြန်တီးမှုမရှိဘူး။ဒီလိုအချိန်မှာလီဗာပူးတို့ပြဿနာအကြီးကျယ်ဖြစ်နေတဲ့အချိန်လီဗာပူးအသင်းဘက်တောင်းရှိသူတွေကတော့ဒါရာဂန်ဂလော့ကိုသူတို့အပြည့်အဝထောက်ခံထားတယ်။ လာမယ့်ယာတီမှာယာကင်ကလိုလူကြီးနဲ့ကစားမားတွေကိုသူတို့ဘက်ကဖြတင်းပေးမယ်လို့လည်းပြောထားတယ်။ဒါမဲ့လီဗာပူးတိုက်စစ်မှာ front 3ကဖြစ်တဲ့ဆာဒီယိုမာနီရဲ့မိုဆာလက်နဲ့ရိုဘတ်တိုဖာမီနိုတို့၃ယောက်ထဲက၂ယောက်ကိုသူတို့ရောင်းထုတ်ပွဲရှိတယ်ဆိုတော့သတိနေလို့တတ်နေတယ်။ဘာကြောင့်လဲဆိုတော့အခုလက်ရှိမှာလီဗာပူးဘက်ကဆာလက်စ်ကိုရောင်းထုတ်မယ်ဆိုတဲ့သတင်းကပေါ်ပြီးများတယ်ဗျ။လီဗာပူးရဲ့ဂန်ဝင်းတိုက်စစ်မှုဟောင်းရော်ဘီဖော်လာကိုလည်းပြောထားတယ်။ကီလီယန်အမ်ဘာပက်ကိုခေါ်ဖို့လူအပ်ကြောင်းနဲ့ဆာလက်စ်ကိုရောင်းချပြီးကီလီယန်အမ်ဘာပက်ကိုဝယ်သိနေတယ်ဆိုပြီးပြောထားတယ်။ဒါမဲ့ ခတ်တာကလီဗာပူးနေနဲ့ခီလီယန်အမ်ပါပေးတာမကာထိတ်တန်းဆင်းရှိတဲ့ကစားမအထူးပြင်ခူလီဘာလီတို့လူကစားမမျိုးတွေဒီကစားမတွေကအခုတို့တို့လိုက်နေတဲ့မှာမီလန်ကိုဗစ် service ဆိုတဲ့ကစားမတွေရှိတယ်ဗျာဒီကစားမတွေအားလုံးကိုလူချင်းကြီးတို့အနေနဲ့နံပါတ်၁အနေနဲ့ချန်ပီယံလိဝင်ခွင့် position မှာရှိနေဖို့လို့လိုတယ်။လီဗာပူးဟာလက်ရှိမှာချန်ပီယံလိဝင်ခွင့်အတွက်ဒိန်ယာဖြစ်နေတယ် clothing ကတော်တော်ကိုစိုးဝန်းနေတဲ့အချိန်မှာ Premier League မှာမကြုံစဘူးအိမ်ပြိုင်ပွဲဒီကလပ်သင်းရဲ့တဒံ126နေ့တွေမှာအိမ်ကွင်း6ပွဲဆက်ရှုံးနေပိုဆိုတာကဖူဟန်လိုအသင်းမျိုးကိုရှုံးနေဗျ Brighton ကိုရှုံးနေဒါ Brighton ကိုရှုံးနေဘန်လေကိုရှုံးနေပြီးတော့မှ Everton ကိုရှုံးနေ Chelsea ကိုရှုံးနေပြီးဖူဟန်ကိုလည်းရှုံးနေ တော်တော်ရှော့အင်းဝင်းရှုံးနေတဲ့အချိန်မှာလီပါပူးရဲ့အခြေအနေဟာဆိုးဆိုးဝါးဖြစ်နေပြီပဲကလပ်သေးရဲ့ပိုင်ရှင်တွေကတော့ရာဂန်ကလော့ကိုဆပိုးလုပ်နေတယ်ဒါပေမဲ့ရာဂန်ကလော့အနေနဲ့ရောဒီလက်ရှိဖြစ်ပျက်နေတဲ့အသင်းရဲ့အခြေအနေကိုသူအနေနဲ့ ท่านเนี่ยราวลูโคเนี่ยเปลี่ยนပြီးတော့កောင်းមើលအောင်ល ou နိုင်មလား last week Liverpool នេះ ਨੇ Champions League Quarter Final ਨੇ តတ်ពូលតែឈាននេះកောင်းနေដែរតែម្ដងត្បတ်មកគឺនេះអូយ៉ូប៉ាပြိုင်ពွဲ Champions League វិញយកពូဆိုយីពល man league position ကດີដៃ set သွားវិញតរដលីឈាននេះឈូដល់ណៃတော့ပြိုင်បက် Chelsea တို့ West Ham တို့ក៏តែឈាននេះកောင်းလာတော့ដល់ Leicester City ਨੇ Manchester United អបវិញအတင်းនအားလုံး টাই ဖြစ်လာតែខាង Liverpool នោះអាចတယ်ទីជារមក Villa တို့ Tottenham တို့ត្បတ်កាဒီ Everton တို့លើရှိတဲ့ខាមក Liverpool នេះ ਨੇ league position ကនេះ Champions League winning တွင်ထချန်ပီယံလိပြိုင်ပွဲဘိုလ်ဆွဲအောင်ရင်လို့ပူလို့တယ်ဒါဟာရာဂန်ကလော့နဲ့လီဗာပူးရဲ့အကြီးအကဲစင်ခေါ်မှုတယောက်ပဲဖြစ်တယ်ဒါကလော့နေနဲ့အသင်းမှာဆက်ရှိဖို့ကကလပ်တင်းကတော့တာဝန်ချည်နေသူတို့ကအတီးပြူထောက်ပြထားတယ်ဒါတစ်ဖက်မှာလဲရ ेंजर အသင်းရဲ့အသင်းဩခရာဟောင်က steven jerraet ကိုလုံးဝထုတ်မှာမဟုတ်ကြောင်းနဲ့ ranger နဲ့ kalashichea ဆက်ထားသွားမယ်လို့ဆိုထားတယ်။ဒါကြောင့်လဲဆိုတော့ ranger ရဲ့နီးပြ a jerraet ကသူ့ရဲ့နီးပြ a ဘဝဒုတိယယာတီมาပဲအမှတ်ပေး champion စူဖာကိုရတယ်။ celtic က9နှစ်ဆက်တိုက်ဒီ ကော့တန်လီမာအူဆောင်နေပြီးတော့ဘိုလ်ဆွဲနေတဲ့ဟာကိုအဆုံးတတ်ပြီးတော့စတီဗင်ဂျရက်ရတဲ့အတွက်ကြောင့်ကလော့ရဲ့နေရာမှာအစားထိုးမဲ့သူဆိုပြီးတော့လေသတင်းတွေထွက်နေတယ်။လီဗာပူးပြိုင်တောတော်တော်များများကလည်းကလော့နေရာမှာအစားထိုးမယ်လို့တွက်ပေးမယ်။ယာကန်ကလော့လို့အောစာအာနာရှိဘူး။ယာကန်ကလော့လို့အသင်းကိုတိဆောက်နိုင်ဘူး။လိုအပ်ချက်တွေရှိတယ်လို့ကျွန်တော်တို့မြင်နေတယ်။ဒါကြောင့်ဒါလီဗာပူးအသင်းရဲ့ပိုင်ရှင်ကြီးရဲ့ဆုံးဖြတ်ချက်မှန်က memang ပိုင်ရှင်ကြီးဟာလီဗာပူးရဲ့ကလော့ကိုထောက်ပံ့ထောက်ခံယူနေမှာဘူး။တို့အနေနဲ့ငွေကြီးထုတ်ဘူး။အသင်းကလိုအပ်နေတဲ့ကစားမားတွေကို พีทีมเป้บูตรูนเนะโลอတ်เด่ဒါမှမဟုတ်လီဗာပူးအနေနဲ့အခြေအနေဆုံးသွားနိုင်နေ క్లోட் ဝက်ဒီယာဒီရဲ့အဓိကတ ார்க က်ကချန်ပီယံလိဝင်ခွင့်ပဲလီပိုရှင်ကတော့လကောက်တစ်ဖက်က ဒီ Uopap ပြိုင်ပွဲကတော့လကောက်တစ်ခုခုစွန်းဆောင်နေမှာဒါရာဂန်ကလော့အနေနဲ့လက်ရှိမှာအမတ်ပေးချန်ပီယံကဆုံရှုံသွားတဲ့အချိန်မှာတို့အနေနဲ့ဒါချန်ပီယံလိဝင်ဝင်ရဖို့ပဲအဓိကစွန်းဆောင်အောင်ပါပိဋ္တတ်တီအနေနဲ့ရောလီပါပူးရဲ့အခြေအနေကဘလို့မြင်လဲရာဂန်ကလော့ကရောအသင်းမှာဆက်ရှိတင်လားဂျရက်ရဲ့အပြောင်းလဲလုပ်တင်လားကိုယ့်ရဲ့အမြင်လေးတွေကိုကိုယ့်မှတ်မှာဝင်ရောက်မှတ်ချက်ပေးကြပါလို့ပြောနေတယ်အားလုံးကိုကြည့်ကြည့်ကြပါဗျာ